Please subscribe my YouTube channel www.youtube.com/amazingmyanmarchannel. Today, my role, I'm a remember that you do. Kabato wanga, to San Poyamiago, Shapuita Sabime, I'm a remember amazing season, the Piana Babino. Today, season, I roll, Kabaji, Lona did up today, Ashata Mada, Duyare, to San Hurigo, Tensapido Mava. Day, Tio Nanganga, Juago Panzanji. She knew Nipinya Tongare Kabaji Maro, Juago Driha, Lurine, Yinichon, when they think it at Cuba. Tomorrow, Nine, Juago Dri would don't you be internet chisata. วิจิปิชิราปิสิชาภิราริปิลุณีจาบาบิตะยุงနိုင်ငံမှာတော့တစ်ပင်ပေါင်းတသိန်း၃၀၀ကျော်အတုံးပြုပြီးကျွာကုတ်ပုံစံဖန်တီထားတဲ့အီယာမပန်းကျင်ကြီးတစ်ခုကိုတွေ့ရမှာပါအေရိယာစတူယန်၆၄၀၀မီတာပေါ်မှာတိစောက်ထားတာဖြစ်ပြီးတော့တယုံငွေယူဟန်တမ်းပေါင်း၁တသမ၁တန်းကုန်ကြခဲ့တယ်လို့သိရပါတယ်ပရိသတ်ကြီးအနေနဲ့ကိုယ့်ရဲ့ဖုန်းထဲမှာတွေ့နေကြဝင်ကမ္ဘာပုံစံကျွာအထဲတွားရောက်လက်ပတ်ချင
ဒီဆုံးကြွားကုတ်ပန်းချန်ကြီးစီလက်သွားနိုင်ပါတယ်နော်နှစ်အထက်မြင့်တိုက်တွေပေါ်ကလူနေအိမ်တွေတရုတ်နိုင်ငံဟာကမ္ဘာလူကြီးရဲ့ထူးထပ်ဆုံးဖြစ်တာအားလုံးနဲ့တည်ပြီးသားဖြစ်မှာပါဒါကြောင့်စာမတန်တူပွားလာတဲ့လူတွေဟာအလောက်ကိုင်းတိတွေရှာဖွေဖို့မျှော်ကြည့်ရစီတက်လာကြပါတယ်ဒါကြောင့်မျှော်ကြည့်တွေမှာနေရာထိုင်ခင်းခက်ခဲတွေဖြစ်ပေါ်လာကြပါတယ်ဒီနည်းလမ်းကိုဖြေရှင်းဖို့စ
So, anubinya sasane yimyang pongri. Kababoga myojito do myamma, miya umindri, yezo myang ni go sin nai bo apaw twi go phong tha de yimyang pong awai ni go niya anan twi bu ja ma ba. Da ba me Japan naingan ma ro ai yimyang pong ni go anubinya lay ya khat san san le twi ni daza san lai de kha ma ro kabal le khi da de twa athu swet saw ya niya le twi phit twa ba de. အခုဆိုရင်ခီးသွားတော်တော်များများဟာရေမြောင်းဖုံးလှလာလေးတွေနဲ့အတူဂျပန်ရိုက်ပြီးအင်စတာဂရမ်မှာတင်နိုင်ဖို့ဂျပန်နိုင်ငံကိုသွားနေကြပါတယ်တဲ့။တကယ်ချင်းတို့ရောရေမြောင်းဖုံးလှလာလေးတွေနဲ့ဂျပန်မြေချင်းကြဘူးလား။လေဂျပန်နိုင်ငံကကြည်စင်ယထား။ကြည်စင်ယထားဆိုတာနဲ့ဂျပန်နိုင်ငံနဲ့တွဲပြီးမြေလေးရှိပါတယ်။ကမ္ဘာအမြန်ဆုံးကြည်စင်ယထားတွေဟာဂျပန်နိုင်ငံကတည်ဆောက်နေပြီးသူတို့ရဲ့နည
Okay, Pritaji, the next one is the video file.